အားလုံးပဲမင်္ဂလာပါရှင်။လူမြင့် around the world ကနေကြိုဆိုပါရစေ။လူမြင့်ရဲ့ channel ကနေပြီးတော့ကမ္ဘာတစ်လွှားကဘ ഹു တုတရစရာတွေကိုဖော်ပြနေရရှိရမှာဒီတစ်ခေါက်ပြောပြချင်တာကတော့နယ်သာလန်နိုင်ငံရဲ့ cheese tourism ဒိန်ခဲခီးသွားလုံရအကြောင်းပဲဖြစ်ပါတယ်။နယ်သာလန်နိုင်ငံရဲ့အထင်ကြီးအရာတွေတဲ့လီယဟတ်ကျူလစ်ပန်တစ်သားခုံဖနက်တို့နဲ့အတူစီးရင်နဲ့ပါနေတာကတော့ဒိန်ခဲ cheese ပါDash လို့လည်းခေါ်ကြတယ်။နယ်သာလန်လူမျိုးတွေရဲ့နွားနုနဲ့ဒင်ကဲကနာမည်ကြီးပါတယ်။ Dash တွေကဒင်ကဲတွေကိုစားကြတယ်လို့မျိုးပြပပို့ကုန်အဖြစ်လဲထုတ်လုပ်ပို့ဆောင်ကြပါတယ်။2021ခုနှစ်စီရင်အရနယ်သာလန်နိုင်ငံကကမ္ဘာဒုတိယဒင်ကဲအဖို့ဆုံးနိုင်ငံဖြစ်ပါတယ်။ cheese တွေကနိုင်ငံဝင်ငွေကိုအတိုင်းအတာတစ်ခုအထိရှာပေးနိုင်လို့ dash တွေက cheese ကိုအဝါရောင်ရွှေလို့လည်းခေါ်ကြတယ်လေ။ဒါမဲ့နယ်သာလန်မှာ cheese တွေကိုအဝါရောင်အပြင်လိမ္မော်ရောင်အနီရောင်နဲ့အစိမ်းရောင်တွေဖြစ်ပါတွေ့ခဲ့ရပါတယ်။အရောင်အရသာအရေးအသွေးတက်တန်းနဲ့ထုတ်လုပ်ပုံပေါ်မူတည်ပြီးတော့နယ်သာလန်မှာ cheese အမျိုးပေါင်းရာချီရှိပါတယ်။ဒိန်ကဲတွေကနယ်သာလန်နိုင်ငံရဲ့အဓိကပို့ကုန်တစ်ခုဖြစ်တယ်လို့မျိုး tourist attraction လည်းဖြစ်လို့နေပါတယ်။ကမ္ဘာလက်ခီးတဲ့အနေနဲ့နယ်သာလန်နိုင်ငံကိုရောက်တဲ့အခါမှာဒင်ကဲဆိုင်တွေကိုနေရာအနှံ့တွေ့နိုင်တယ်လို့မျိုးဒင်ကဲစီဒင်ကဲဆက်ယုံဒင်ကဲပြတိုက်တွေကိုလည်းတွားရောက်လေ့လာနိုင်မှာပါဒင်ကဲတွေကိုမြည်ဆန်းရင်ဒင်ကဲအကြောင်းထဲထဲဝင်ဝင်လေ့လာနိုင်တဲ့ cheese တို့ဒင်ကဲခီးစဉ်တွေတောင်ပြေးဆွဲနေတာကိုတွေ့ခဲ့ရပါတယ်မြတ်တို့လည်းနယ်သာလန်နိုင်ငံရောက်ခဲ့တော့ကမြို့တော်အမ်စတာဒမ်ကဒင်ကဲဆိုင်တွေမှာဈေးဝယ်ခဲ့တယ်လို့မျိုးဒင်ကဲစက်ရုံတွေကိုလည်းတွားရောက်လေ့လာဖြစ်ခဲ့ပါတယ်သူတို့စီကနွားနို့တွေဒင်ကဲတွေဒင်ချင်းတွေလည်းအရန်ကောင်းတယ်အဲ့တော့ဟော်လန်ရောက်မယ်နယ်သာလန်ရောက်မယ်ဆိုလို့ရှိရင်ဒင်ကဲတွေဒင်ချင်းတွေလည်းဝယ်သင့်တယ်ပေါ့နော်ခုကတော့အမ်စတာဒမ်မြို့လေကောင်မှာရှိတယ်ဒင်ကဲစတိုးတစ်ခုပေါ့နော် cheese ဆိုင်တစ်ခုပေါ့နော်အမ်စတာဒမ်မှာဒင်ကဲချစ်သူတွေအကြိုက်နေရာတွေရှိပါတယ်။မြို့လေက The Amsterdam Cheese House မှာဒင်ကဲတွေအပြင်ချောကလက်နဲ့တခြားအမှတ်တရပစ္စည်းများစွာဝယ်ယူနိုင်ပါတယ်။ The Amsterdam ဒင်ကဲပြတိုက်မှာတော့ဒင်ကဲအမျိုးမျိုးအကြောင်းကိုလေ့လာနိုင်တယ်လို့ဒင်ကဲတွေလည်းရောင်းချပါတယ်။လူမြတ်တို့တော့ရောက်ခဲ့တဲ့ဒင်ကဲဆက်ရုံကအမ်စတာဒမ်မြို့ကနေကားနဲ့မိနစ်20လောက်မောင်းရင်ရောက်တဲ့ Volendam ငါးဖက်မြို့လေးမှာရှိပါတယ်။မြို့လေးကရေကန်ကြီးပေးမှာရှုကင်းတိတ်လာသလိုဒင်ကဲငါးဖက်လုပ်ငန်းနဲ့တက်ရိုးရအိမ်လေးကြောင့်နာမည်ကြီးပါတယ်။ Volendam ဒင်ကဲဆက်ရုံကပြတိုက်ဆက်ရုံနဲ့ဒင်ကဲဆိုင်တို့ကိုတနေရာထဲမှာတွေ့နိုင်တဲ့နေရာပါ။အဲ့ဒီမှာဒင်ကဲတွေအကြောင်းရှေးတုန်းကဒင်ကဲပြုလုပ်နည်းနဲ့ယနေ့ခေတ်ဒင်ကဲပြုလုပ်နည်းတွေကိုလေ့လာနိုင်တယ်လို့ဒင်ကဲတွေကိုလည်းနမူနာလုပ်ပြပါတယ်။ဒင်ကဲတွေကိုမြည်ဆက်နိုင်တယ်လို့ဒင်ကဲအမျိုးအစားအစုံနဲ့ဒင်ကဲနဲ့ဆက်ဆက်ပစ္စည်းအစမ်းတွေကိုလည်းဝယ်ယူနိုင်ပါတယ်။ဝင်ကြီးကတော့အခမဲ့ပါ။အမ်စတာဒမ်မြို့ကနေ Volendam ဒင်ကဲဆက်ရုံတစ်သားခုံနဲ့ဆက်ရုံနဲ့လီယဟတ်တွေရှိရဲ့ရွာတွေကိုတစ်ဆက်တည်းတွားကြကနေချင်းပြန်ခီးဆွေးစိတ်ရှိပါတယ်။မြတ်တို့လည်းဒီခီးစဉ်အတိုင်းတွားခဲ့ကြတာပါ။အချိန်ရရင်တခြားမြို့တွေကဒင်ကဲစိတ်တွေကိုလည်းတွားရောက်လေ့လာကြည့်သင့်ပါတယ်။ခေါတာမြို့ရှိဒင်ကဲစီကမြို့လယ်မှာနယ်သာလန်ရိုးရအတိုင်းတည်ခင်းရောင်းချလေးရှိလို့ဒေသခံတွေဝယ်ယူတဲ့ဈေးကိုလေ့လာကြည့်ရင်တွားကြည့်သင့်ပါတယ်။ခေါတာမြို့ကိုရောက်ရင် The Gaudis Walk ကိုတွားရောက်လည်ပတ်နိုင်ကခေါတာဒင်ကဲကိုဘလို့ဖန်တီးတယ်ဒင်ကဲတွေကိုဘလို့အလေးချိန်ပြီးတော့ဘလို့ဈေးသက်မလဲဆိုတာကိုပါလေ့လာနိုင်မှာပါ။အဒမ်မြို့ကဒင်ကဲစီနဲ့အခမာမြို့ကဒင်ကဲစီတို့ကတော့ကဘာလက်ခီးတဲ့တွေလေ့လာဖို့ဖန်တီးထားတဲ့ဈေးတွေပါ။မြို့လေကတမိုင်းဝင်ရင်မြင့်ကြီးတွေမှာအေယာမဒင်ကဲကြီးတွေခင်းကျင်းထားကဒင်ကဲခောက်ကြည့်ပြီးတော့ဒင်ကဲကိုစစ်ဆေးတာလက်ခုပ်တီးပြီးဈေးစစ်တာကအစရိုးရာနည်းတွေနဲ့ဒင်ကဲအယောင်းဝယ်လုပ်နေကြတာကိုတွေ့ကြရမှာပါအခမာမြို့လေရင်ပြင်ရှိနယ်သာလန်ရဲ့အထက်ကဒင်ကဲပြတိုက်ကိုလည်းဝင်ရောက်လေ့လာနိုင်ပါတယ်ကောက်တာဒင်ကဲအမျိုးအစားကိုအထက်ကထုတ်လုပ်ဖြန့်ဖြူးနေတဲ့ဒင်ကဲတောင်ကြား Cheese Valley မှာလည်းဒင်ကဲထုတ်လုပ်ဖြန့်ဖြူးနည်းနဲ့အရသာအမျိုးမျိုးကိုလေ့လာနိုင်မှာပါ။ Dash လူမျိုးတို့ရဲ့ဒေသရိုးရာအစားအစာကိုခီးသွွားဆွဲဆောင်မှုအဖြစ်ဖန်တီးနိုင်တာအတူယူစီရပါ။မြန်မာနိုင်ငံကဒေသစာတွေကိုလည်း Dash တို့ကိုနမူနာယူကခီးသွွားဆွဲဆောင်မှုအဖြစ်ဖန်တီးနိုင်ရင်ဘလောက်ကောင်းလိုက်လိမ့်မလဲဆိုတဲ့အတွေးနဲ့ဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။